တော်တွေကြမ်းမာတတ်ပါစေခုနှစ်ရက်သားသမီးများတွေဘေးရန်ခပ်သိမ်းတင်းငြိမ်ကြပါစေစိတ်ပဝင်နှလုံးဆွင်ပြုံးအေးချမ်းကြပါ